ဘုရားမှာတော့ဒါခမ်းမန်းချက်ဆိုတာတော့ကျွန်တော်တို့ကတော့ဒါဟိုအခွင့်အရေးပေါ့နော်သူလည်းဒီကားထဲမှာအခွင့်အရေးတော်တော်လေးရထားတယ်တေယုတ်ဆောင်ထဲမှာပါတယ်ဆိုတော့တခြားဇာတ်ကားတွေတော့ကျွန်တော်ကမကြည့်တဲ့အခါကျတော့မတုံးသက်သက်ဘူးပေါ့နော်ဆိုတော့ဒီကားထဲမှာတော့ကျွန်တော်အမြင်ရပြောရမယ်ဆိုလို့ရှိရင်တော့ကိုကျင့်ရတော်တော်လေးလည်းကြိုးစားထားတယ်ငါပြီးတော့ဒီကားလိုက်တာရဲ့ကိုတုံးလုံးကြီးရ